မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးရန်ရဲ့တိုးတက်ကခင်ဝေးပြီးကိုစိနှစ်ပါးလုံးချုံအေးချမ်းကြပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ခုချိန်ကဆက်လို့ PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မကတော့နေကြည့်ပါရှင်။ဒီကနေ့ဩဂုတ်လ28ရက်နေ့ဗုဒ္ဓဘုရားနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစီတွေကတော့ပြောင်ဆက်လွတ်တော်ကိုစားပြုကော်မတီနဲ့ NUCC ရေးရာကော်မတီတို့ကြားဖက်ဒရယ်ယူနစ်ကျင့်သုံးမှုကြောင်းကိုလေးလာဆွေးနွေးပွဲပြုလုပ်တဲ့သတင်းအကြံဖက်စစ်ကောင်စီကဩဂုတ်လအတွင်းမှာသတင်းသမား2ဦးအပါအဝင်အမျိုးသား40ဦးကိုတပ်ဖြတ်ခဲ့တဲ့သတင်းအကြံဖက်စစ်တပ်ကတပ်ဖွဲ့ဝင်2ဦး CDF တွန်းဆန်ထံကိုလက်နက်နဲ့တကွအလင်းဝင်လာတဲ့သတင်းဆလင်းကြီးအမှတ်6ချင်းမြင့်နဲ့စစ်ရုံအတွင်းဝင်ရောက်ခိုးယူသူတွေကြံခဲ့တဲ့ဆိုင်ကယ်တွေကိုမြို့နယ်ပလဖကတင်စီထားတဲ့တဲ့င်လေတော်မြို့နယ်တွင်အကြမ်းဖက်စစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အရသာတအူးထိခိုက်ဒဏ်ရာရရှိခဲ့တဲ့တဲ့င်နဲ့ဒီနေ့တွင်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံပတ်သက်ပေါင်းစုံပါဝင်တဲ့ဆီယနာရှင်တော်လိုင်းစနာပြလူထုတပိတ်တဲ့င်တွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့တွင်ကတော့ပြောင်ဆွတ်လွတ်တော်ကိုစားပြုကော်မတီနဲ့ NUCC ရေးရာကော်မတီတို့ကြားဖက်ဒရယ်ယူနစ်ကျင့်သုံးမှုများအကြားလေးလာဆွေးနွေးပွဲပြုလုပ်တဲ့တွင်မှာပြောင်ဆွတ်လွတ်တော်ကိုစားပြုကော်မတီ CRPA ရဲ့ဖက်ဒရယ်ရေးရာကော်မတီနိုင်ငံတကာဆက်ဆံရေးကော်မတီနဲ့မြို့သားညီညွတ်ရေးတိုင်ပင်ခံကောင်စီ NUCC ရေးရာကောင်စီတို့ကြားဖက်ဒရယ်စနစ်ကျင့်သုံးမှုများအကြောင်းလေးလာဆွေးနွေးပွဲကိုဩဂုတ်လ25ရက်နေ့မှာဗီဒီယိုကွန်ဖရင့်ကနေပြုလုပ်ခဲ့ကြပါတယ်။လေးလာဆွေးနွေးပွဲကို International Idea ရဲ့ထောက်ပံ့ကူညီမှုနဲ့ပြုလုပ်ခဲ့တာဖြစ်ပြီးတော့ဖက်ဒရယ်နိုင်ငံများရဲ့ဖက်ဒရယ်စနစ်ကျင့်သုံးမှုများဖက်ဒရယ်နိုင်ငံတွေမှာရေးဆွဲကျင့်သုံးလျက်ရှိတဲ့အဖွဲ့အစည်းပုံအခြေခံဥပဒေများအာဏာခွဲဝေမှုများဥပဒေပြူရေးစနစ်ဗဏ္ဍာရေးစနစ်များပြည်အောင်စုပြည်နယ်ယူနစ်နယ်မြေအကြောင်းအရာများနဲ့ဆက်နမူနာယူရမဲ့ဖက်ဒရယ်ပြောင်းလဲမှုဖြစ်စဉ်များကိုဆွေးနွေးခဲ့ကြပါတယ်။ဖက်ဒရယ်စနစ်ကျင့်သုံးမှုများအကြောင်းလေးလာဆွေးနွေးပွဲကိုပြည်တွင်းကျွမ်းကျင်ပညာရှင်ဦးကျော်စာကဦးဆောင်ပြုလုပ်ခဲ့တာဖြစ်ပြီးတော့ဩဂုတ်လ25ရက်နေ့မှာစတင်ကအပတ်စဉ်သတင်းခွင်တွေနေ့တိုင်းပြုလုပ်သွားမှာဖြစ်တယ်လို့လည်းဖြစ်ပါတယ်။ဆွေးနွေးပွဲကိုပြည်အောင်စုလွှတ်တော်ကိုစားပြုကော်မတီဖွဲ့ဝင်များရေးရာကော်မတီများမှဖွဲ့ဝင်များတိုင်းဒေသကြီးနဲ့ပြည်နယ်အသီးသီးမှပြည်ထောင်စုတိုင်းဒေသကြီးနဲ့ပြည်နယ်လွှတ်တော်ကိုယ်စားလှယ်များတက်ရောက်လည်လာဆွေးနွေးခဲ့ကြတယ်လို့ CRPA ကသတင်းထုတ်ပြန်ထားပါတယ်ဆလတ်တင်ဆက်ပေးခြင်းတဲ့တွင်ကတော့ကျန်းဖက်စစ်ကောင်စီကဩဂုတ်လအတွင်းမှာသတင်းသမား2ဦးအပါအဝင်အမျိုးသား40ဦးထိကိုတပ်ဖြတ်ခဲ့တဲ့တွင်မှာအကျန်းဖက်စစ်ကောင်စီကဩဂုတ်လအတွင်းမှာသတင်းသမား2ဦးအပါအဝင်အမျိုးသား40ဦးထိကိုတပ်ဖြတ်ခဲ့တယ်လို့နိုင်ငံရေးကြီးသားများကုညီဆောက်ရှောက်ရေးသည် APP ထံမှသိရပါဗျ။နိုင်ငံရေးကြီးသားများကုညီဆောက်ရှောက်ရေးသည်မှကောက်ယူထားတဲ့စာရင်းတွေအရအကျန်းဖက်စစ်ကောင်စီကဩဂုတ်လ1ရက်နေ့ကနေ28ရက်နေ့အတွင်းနိုင်ငံတော်ဝန်မှာအမျိုးသား40ဦးကိုတပ်ဖြတ်ခဲ့ပြီးတော့အဲ့ဒီလိုတပ်ဖြတ်ခံခဲ့ရသူတွေထဲမှာသတင်းသမား2ဦးပါဝင်တယ်လို့ထုတ်ပြန်ထားပါတယ်။မွန်ပြည်နယ်ကြိုက်ထုံမြို့နယ်လက်ပြကြီးဝါမှာဩဂုတ်လ21ရက်နေ့ကအလွတ်တန်းသတင်းတောက်ကိုထက်မြတ်သူရဲ့နေအိမ်ကိုအကြမ်းဖက်စစ်တပ်ကဝင်ရောက်စီးနှင်းပစ်ခတ်ခဲ့တဲ့အတွက်ကိုထက်မြတ်သူနဲ့ဒီမိုကရက်တစ်မြန်မာအသံသတင်းဌာနမှနေသတင်းတောက်တဦးဖြစ်သူကိုဝင်းထွတ်ဦးတို့သိဆုံးခဲ့ရပါတယ်။နေစီမချာသတင်းတော်များအဖွဲ့အားဆက်ကတော့အကြမ်းဖက်စစ်ကောင်စီရဲ့အလို့တန်းသတင်းသမားနှစ်ဦးကိုတပ်ဖြတ်ခဲ့တဲ့အပေါ်တုံလုံးခြောက်ခြားခဲ့ရတယ်လို့ဩဂုတ်လ26ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။အကြမ်းဖက်စစ်ကောင်စီက2021ခုနှစ်အာဏာကိုမတရားလုယူခဲ့တဲ့အချိန်ကနေဒီကနေ့အထိသတင်းသမား9ဦးကိုတပ်ဖြတ်ခဲ့တယ်လို့သတင်းသမား62ဦးကိုဖမ်းဆီးခဲ့တယ်လို့အဖွဲ့ဆက်ရဲ့ဆင်းရဲရသိရပါတယ်။အကြမ်းဖက်စစ်တပ်ကမတရားအာဏာလုယူခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေစပြီးတော့2024ခုနှစ်ဩဂုတ်လ28ရက်နေ့အထိ3နှစ်ကျော်ကာလအတွင်းမှာအကြမ်းဖက်စစ်တပ်ကြောင့်ပြည်သူ 9,590 ဦးထိသေဆုံးခဲ့ရတယ်လို့နိုင်ငံရေးကြီးသားများကုညီဆောက်ရှောက်ရေးသည် APP ရဲ့စင်းတွေရသိရပါတယ်။ဒါအပြင်နိုင်ငံရေးကြီးသားများကုညီဆောက်ရှောက်ရေးအသင်းအနေနဲ့အတည်ပြုရန်လိုအပ်နေတဲ့အမည်စုံစဲစဲတပ်ဖြတ်ခံရသူ 2,300 ဝန်းကျင်စာရင်းကိုလည်းတရားပြုစုထားတယ်လို့သိရပါတယ်။အခုတင်ဆက်ပေးမယ့်သတင်းကတော့ကျန်းဖက်စစ်တဲကအတွက်ဖက်ဝင်တအူ CDF တွန်းဆန်ထံကိုလက်နက်နဲ့တကွအလင်းဝင်လာတဲ့သတင်းမှ
အကြံဖက်စစ်တပ်ကတပ်ဖွဲ့ဝင်တအူလက်နက်နဲ့တကွအလင်းဝင်ရောက်လာခဲ့လို့ချင်းတတကာကွယ်တပ်ဖွဲ့ CDF တွန်းဆန်ကမနေ့ကထုတ်ပြန်လိုက်ပါတယ်။အဆိုပါအကြံဖက်စစ်တပ်ရဲ့တပ်ဖွဲ့ဝင်ကဩဂုတ်လ29ရက်နေ့မှာအမေ3တနက်တလက်ကိုယူဆောင်လာပြီးတော့ CDF တွန်းဆန်ထံကိုအလင်းဝင်ရောက်လာခဲ့တာပါ။လက်နက်နဲ့တကွအလင်းဝင်ရောက်လာသူကို CDF တွန်းဆန်မှဂုံပြူးစုံဝေးကျပ်သိန်း90ကိုချင်းမြင်ခဲ့တယ်လို့ဒေချင်းချာနယ်ကဖော်ပြထားပါတယ်။အကြံဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့လက်ပါစုတွေကိုပြည်သူ့ရင်ခွင်ခိုးလုံချပွဲအတွက်တော်လိုင်းတပ်ဖွဲ့တွေကတိုက်တွန်းထားပြီးတော့လက်နက်နဲ့တကွအလင်းဝင်လာမယ်ဆိုရင်ထိုက်တင်တဲ့စူချင်းငွေတွေပေးရမယ်လို့လည်းထုတ်ပြန်ထားတာသိရပါတယ်။ဆလတင်ဆက်ပေးခြင်းတဲ့တင်ကတော့ဆလင်းကြီးအမှတ်6ချင်းမြင်တဲ့အထယ်ဆက်ရော်အတွင်းဝေရောက်ခိုးယူသူတွေကြံခဲ့တဲ့ဆိုင်ကယ်တွေကိုမြို့နယ်ပါလာဖာသိမ်းဆည်းရတဲ့တင်မှာစကိုင်းတိုင်းဆလင်းကြီးမြို့နယ်အကြံဖက်စစ်ကောင်စီလက်အောက်ခံဌာနတစ်ခုဖြစ်တဲ့အမှတ်6ချင်းမြင်တဲ့အထယ်ဆက်ရော်အတွင်းဝေရောက်ခိုးယူသူတွေကြံခဲ့တဲ့ပိုင်ရှင်မဲ့ဆိုင်ကယ်၅စီးနဲ့ဘေးရဲတစီတို့ကိုသိမ်းဆည်းခဲ့တယ်လို့မြို့နယ်ပါလာဖာက PPTV ကိုပြောပါတယ်ဆလင်းကြီးမြို့နယ်ပြည်သူ့လုံခြုံရေးတပ်ဖွဲ့မှမြို့နယ်အတွင်းကင်းပတ်အစဉ်အမှတ်6ချင်းမြင်တဲ့အထယ်ဆက်ရုံမှာဩဂုတ်လ23ရက်နေ့ည7:00နာရီကခိုးယူသူတွေကြံခဲ့တဲ့ပိုင်ရှင်မဲ့ဆိုင်ကယ်၅စီးနဲ့ဘေးရဲတစီတို့ကိုသိမ်းယူခဲ့တယ်လို့သိရပါတယ်အတက်နိုင်ဆုံးကျွန်တော်တို့လူမဖမ်းဘူးအဝေးကနေခြောက်လွတ်တယ်အရန်လွန်လာပြီးမပြေးပဲခိုးမြဲခိုးနေရင်တော့ထိမ့်သိမ့်ရပါတယ်တန်တိုတန်ဆတစ်ခါဝင်ကောက်ရင်၄သိန်း၅သိန်းပိုးလောက်ရတယ်လို့မြို့နယ်ပါလာဖဆက်သွယ်ရေးနဲ့သတင်းနည်းပညာတာဝန်ခံကပြောပါတယ်အခုလ24ရက်နေ့မှာလဲဆက်ယုံဝင်းတဲမှာကုံတဲအသွင်ယူကစိုက်တွဲ၃စီးခိုးယူမောင်းနေလာတဲ့အမျိုးသား၆ဦးကိုလည်းဖမ်းဆီးထိမ့်သိမ့်ထားပြီးတော့မြို့နယ်ပါလာဖထံကိုအမှုလွှဲပြောင်းပေးခဲ့တယ်လို့ဆိုပါတယ်ဒီဆက်ယုံမှာစကားစကားတက်မဆွဲတော့တာတစ်နှစ်ကြာပြီအရင်ကတရင်လေးကူကလုံခြုံရေးယူပေးတယ်အခုကစီရဲကတဖက်ဆိုတော့ပြီးခဲ့တဲ့မြို့နယ်လာဘက်အစည်းအဝေးမှာပသုံးလုံးလုံခြုံရေးယူပေးတယ်ဆိုပြီးတော့လဲဆောင်ရွက်ထားတယ်လို့ပြောပါတယ်အမတ်6ချင်းမြင့်နဲ့အထက်ဆက်ယုံကရကန်းဆက်ရှိရကျော်ရှိတဲ့နိုင်ငံပိုင်ဒုတိယအကြီးဆုံးဆက်ယုံဖြစ်ပြီးတော့2021ခုနှစ်အာနန်ဖီဆန်ကြီးလှုပ်ရှားမှု CDN ပါဝင်မှုကြောင့်ဆက်ယုံမှာမလဲပတ်နိုင်ပဲရထားရတယ်လို့သိရပါတယ်ထမံတင်ဆက်ပေးမယ့်တဲ့ရင်ကတော့လဲရုံမြို့နယ်အတွင်းအကြံဖက်စစ်ကောင်စီရဲ့လက်လက်ကြီးပစ်ခတ်မှုကြောင့်အရသာပြည်သူတအူးထိခိုက်ဒဏ်ရာရရှိခဲ့တဲ့တဲ့ရင်မှာကရင်မျိုးသားစီယုံ KNU ကော်တူလေးအုပ်ချုပ်နယ်မြေခလက်လွီထူညောင်လေးပင်ခရိုင်လဲရုံမြို့နယ်အတွင်းအကြံဖက်စစ်ကောင်စီရဲ့ရည်ဝဲချက်ရှိရှိလက်လက်ကြီးတွေနဲ့ပစ်ခတ်မှုကြောင့်အပြစ်မဲ့အရသာပြည်သူတအူးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ဗဟိုကမင်းညားကထုတ်ပြန်လိုက်ပါတယ်လဲရုံမြို့နယ် KNU အတွင်းဩဂုတ်လ25ရက်နေ့နေ့လယ်12နာရီကနေည9နာရီထိအကြံဖက်စစ်ကောင်စီရဲ့ခလာယာ26လေးတရင်မှာ122မမနဲ့120မမလက်လက်ကြီးစုစုပေါင်း17လုံးပြစ်ခတ်မှုကြောင့်ဖရာကြီးကြီးရွာဗရဲကောကြီးရွာကညင်ကျိုးကြီးရွာငဖယ်ရင်ကြီးရွာနဲ့လက်ခံကြီးရွာကြားမှာကြက်ရောက်ပောက်ကွဲခဲ့တယ်လို့ဆိုပါတယ်အဆိုပါအကြံဖက်တရင်ကပဲဩဂုတ်လ24ရက်နေ့မနက်9နာရီမှည10နာရီထိ122မမနဲ့120မမလက်လက်ကြီးစုစုပေါင်း6လုံးပြစ်ခတ်မှုကြောင့်ကုန်းမြင့်သားရကြီးရွာနဲ့ရောက်သွားကုန်းကြီးရွာအနီးမှာကြားရောက်ပောက်ကွဲခဲ့တယ်လို့ဖော်ပြထားပါတယ်အကြံဖက်စစ်ကောင်စီမှဩဂုတ်လ26ရက်နေ့နေ့လယ်7နာရီမှလဲစော်ထီမြို့နယ်ထီဝါထကြီးရွာအတွင်ကိုလေကြောင်းနဲ့၄ချိန်လာရောက်ပြစ်ခတ်ခဲ့တယ်လို့ KNU ဗဟိုရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီယနာရှင်မြစ်ဖြဲချိန်မွေးလူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးတော်မှာဖြစ်ပါတယ်။ရမပီမျိုးနယ်မှာအောင်လန်လှင့်မီထောင်းသွင်းဤတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တဲကြာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန်ပြည်သူတွေကအောင်လန်လှင့်မီထောင်းသွင်းဤတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကန်ဆွဲပြီးအကြမ်းဖက်စစ်တဲကြာရှုံရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။ရမပီမျိုးနယ်မြောက်ချမ်းကျေးရွာများတပိတ်ကအကြမ်းဖက်စစ်တဲကြာရှုံရေးဖြစ်တဲ့ချီတက်ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကရှမပင်မြို့နယ်မြောက်ချမ်းကြီးရွာများတပိတ်ဆိုတဲ့စာသားကိုကန်ဆွဲပြီးအကြမ်းဖက်စစ်တဲ့ကြာရှုံရေးဟစ်ကြွေးမှုတွေနဲ့ချီတက်ဆန္ဒပြလှည့်လည်ခဲ့ကြတာပါ။ရှမပင်မြို့နယ်မှာတပိတ်စစ်ကြောင်းနှစ်ခုပူးပေါင်းပြီးတော့အကြမ်းဖက်စစ်တဲ့ကြာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကရှမပင်စလင်းကြီးရွာပေါင်းစုံတပိတ်စစ်ကြောင်းနဲ့အောင်လန်လွင့်မီရွှေကြီးလူစုတပိတ်ဆိုတဲ့စာသားကိုကန်ဆွဲပြီးအကြမ်းဖက်စစ်တဲ့ကြာရှုံရေးဟစ်ကြွေးမှုတွေနဲ့ဆန္ဒပြချီတက်ခဲ့ကြတာပါ။